အားလုံးမင်္ဂလာပါကျွန်တော်ကဒီကနေ့မှာကုမ္ပဏီသားသုံးတဲ့သူတွေအတွက်အသုံးဝင်မဲ့အဲရှော့ကတ်ကီးလေးတွေကိုကျွန်တော်ကမျှဝေပေးသွားမှာဖြစ်ပါတယ်။အဲ့တော့ရှော့ကတ်ကီးဆိုတဲ့နေရာမှာအများကြီးရှိပါတယ်။ပြီးလို့ရှိရင် software တစ်ခုနဲ့တစ်ခုတနေရာနဲ့တနေရာသုံးပုံသုံးနည်းချင်းနဲ့မတူပါဘူး။အဲ့ဒီအတွက်ကြောင့်မို့ကျွန်တော်ကလုံးဝကိုအခြေခံကြတယ်။ဘယ်မှာပဲသုံးသုံးအဆင်ပြေမဲ့ရှော့ကတ်ကီးလေးတွေကိုကျွန်တော်က list ထုတ်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်။အဲပြောရမယ်ဆိုရင်ဒီလောက်နဲ့မကားသေးပါဘူးအများကြီးကြံပါသေးတယ်ကျွန်တော်ကဗီဒီယိုကိုတအားကြားသွားမှာဆိုတဲ့အပြင်အဲတော့ကြီးရဲ့လူတွေလည်းလုံးဝဟိုမမ်းမမိလိုက်ဖြစ်နေမှာဆိုတော့ကျွန်တော်ကဒါကဟိုနော်15ခုလောက်ကိုကျွန်တော် list ထုတ်ပြီးပြောတာဖြစ်ပါတယ်โอเคဒါကအခြေခံဖြစ်တဲ့အတွက်တော်တော်များများလည်းသိမယ်လို့တော့အဲနော်ယူဆပါတယ်တကယ်လို့မှကိုမသိသေးတဲ့နော်ဟိုရှော့ကတ်ဂီလီတွေပါလို့ရှိရင်စမ်းသုံးကြည့်ပါဗျာပြီးလို့ရှိရင်ရှော့ကတ်ဂီဆိုတာမျိုးကဟိုကွန်ပျူတာသုံးတဲ့သူတိုင်းမကင်းကြပါဘူး तू ကဟိုအချိန်ကုန်တက်တာလေအလုပ်တွေကိုမြန်မြန်ပြီးရပေါ့ဗျာအဲ့တော့ကဲနော်ပြောနေကြပါလေကြည့်လိုက်ရအောင်ဒီ Shortcut Key 15ခုတဲကနေမှာကျွန်တော်အရင်ဆုံးပြောမှာက Auto Tap ဆိုတဲ့ကောင်လေးပါဒီကောင်ကဟို Application တစ်ခုကနေတစ်ခုခုံကူးတာပေါ့ဗျာပြောရမယ်ဆိုရင် Phone နေမှာဆိုလို့ရှိရင် Resent ကိုနော်အောက်ကနေအပေါ်လေးကိုလှန်လိုက်ပြီး Resent နေကနေမှာ Application တစ်ခုကနေတစ်ခုသွားစလိုမျိုးပဲသုံးတာပါအဲ့တော့ကြည့်လိုက်မယ် Order ကိုဖိထားမယ်ကျွန်တော် Tap ကိုနှိပ်လိုက်မယ်နောက်ထပ်နော် application တစ်ခုရောက်သွားပြီအစားအသောက်ကျွန်တော်က Chrome ကနေအခု Zoom နဲ့ကိုရောက်သွားပြီ screen မှာတွေ့ပါလိမ့်မယ်နော်နောက်တစ်ခုက presentation ဆိုတဲ့ PowerPoint နဲ့ကိုရောက်သွားပြီ okay အဲ့ PowerPoint နဲ့ကိုဝင်มาတည်ကြရင်ကျွန်တော်လွတ်လိုက်ရမှာပဲဒီဒီကို PowerPoint နဲ့ကိုရောက်သွားပါ okay နောက်တစ်ခုကတော့ဘာလဲဆိုတော့ control C ပါပြောချင်တာ copy ပွားတာပါကိုယ်ဝါးတွေထုတ်တဲ့သဘောပေါ့ဗျာနောက်ပွားတာပေါ့ okay အဲ့တော့ control C ကိုကျွန်တော်ပြောပြပါမယ်အဲနော် control C ကိုကျွန်တော်ကနော်မျိုးလုံးလေးကိုမြင်သာအောင်ကျွန်တော်ဒီအကွက်ကလေးကိုဖိလိုက်မယ်โอเคพี่พี่ตัว control ผิดทาပြီး CD ကိုနှိပ်လိုက်ရင်ဒါကျွန်တော် copy ကူးသွားပါပြီโอเคပြီးရင်ကျွန်တော်တို့နောက်ထားခြင်းနဲ့နေရာလေးမှာသွားပြီးတော့ control V ဆိုပြီးတော့ကူးချလိုက်လို့ရှင်အဲเนาะဒီမှာ control C နောက်ထပ်တစ်ကောင်ထပ်ပေါ်လာပါဒါကတော့ copy ပွားလိုက်တာပါဗျာเนาะအဲ့တော့ control C တစ်ခါနှိပ်ချလို့ရှင်နောက်ထပ် Z တိုက်နှိပ်လို့ရပါတယ်အများကြီးပါပဲအဲเนาะဒီလိုနှိပ်လို့ရပါတယ်အများကြီးပါပဲပေါ်လာပါပြီโอเคအဲ့တော့ control C ကတော့ကျွန်တော်တို့ copy ပွားတာပေါ့ဗျာနောက်တစ်ခုကတော့ control X ပါ control X ကတော့ဘာလို့လောက်တာလဲဆိုတော့နေရာရွှေ့တာပါ control C နဲ့မတူတာကသူ့မှာမူရင်းကျမ်းမနေခဲ့ပါဘူးတနေရာနေတနေရာရွှေ့သွားလိုက်တာပါမြင်သာအောင်ပြောရမယ်ဆိုရင်ကျွန်တော် control X ကိုနှိပ်လိုက်မယ်ပျောက်သွားပါပြီအဲဘယ်ပျောက်သွားလဲဆိုတော့ဘယ်မှမပျောက်ပါဘူးเนาะဟိုဒီ RAM ထဲမှာသူတက်တက် memory တစ်ခုအနေနဲ့ကျန်ပါသေးတယ်အဲ့တော့ကျွန်တော်တခြားနေရာကိုကျွန်တော်ရွှေ့ချင်တဲ့နေရာလေးကိုကျွန်တော်ကစားထောက်လိုက်မယ်ဒီမှာကတော့ PowerPoint ဆိုတော့ကာစားတော့မပေါ်တော့ဘူးဗျာအဲ့တော့ဒီမှာထောက်ပြီးတော့ကျွန်တော် Google View နှိပ်လိုက်မယ်အဲခုနကနေရာလေးပဲရောက်လာပါလိမ့်မယ်ဒါကတော့နေရာရွှေ့လိုက်တဲ့သဘောပေါ့ဗျာဟုတ်ပြီမြင်အောင်ထပ်ပြမယ်နော်ပြီးတော့နောက်ထပ်ဟို slide တစ်ခုအစ်စ်ခေါ်လိုက်မယ်အစ်စ်ခေါ်ပြီးသွားရင်ကျွန်တော်ဒီမှာ control x လေးကို control x ကိုနှိပ်မယ်အောက်က slide ကိုသွားမယ် control v ကိုနှိပ်လိုက်မယ်အဲနော်အဲ့တော့ဒါကတော့နေရာရွှေ့တာပေါ့နော်အဲ့တော့နေရာရွှေ့ရဆိုတော့နောက်ထပ်ပြန်သွားကြည့်ရအောင်အဲ့တော့ဒီနှစ်ခုက control c က copy ကူးတာ control x ကနေရာရွှေ့တာ control v ကတော့သူတို့နှစ်ခုလုံးနဲ့သက်ဆိုင်နေဟိုကူးချလိုက်တာပါဒီနောက်တစ်ခုကတော့ဘာလဲဆိုတော့ control s ပါ control s ကတော့ file ကို save တာပါကျွန်တော်တို့အခုကျွန်တော်အခုဒီ PowerPoint ဘယ်လိုပြောမလဲဆိုဒီ presentation slide ကြီးကိုကျွန်တော် save ခြင်းနဲ့ဆိုရင် control နဲ့ s တန်ကိုတွဲနေလိုက်ရမှာပဲဒါဆိုရင် save မှာလားဆိုရင် yes ပေါ့နော် save မယ်ဆိုရင်လည်း save မယ်ပေါ့ကျွန်တော်တော့မ save တော့ပါဘူးโอเคနောက်တစ်ခုကတော့ control p ပါဒါကတော့ print ထုတ်တဲ့အခါကျရင်မြင်ရမယ့်ပုံစံကိုသူက preview လုပ်ပြတဲ့သဘောမျိုးပါပဲအဲ့တော့ control ကို p ပြီးတော့ p ကိုနှိပ်လိုက်မယ်အဲဒါကကျွန်တော် print ထုတ်လို့ရှိရင်ထွက်လာမယ့်ပုံစံ okay scale လေးကို p ပြီးတော့ကျွန်တော်ထွက်လိုက်နောက်တစ်ခုကတော့ control n ပါ n ကတော့ဒါ new ခေါ်တာဘူးเนาะဟိုအခု powerpoint file ကြီးကနောက်ထပ် edit ထပ်ရောက်လာပါလိမ့်မယ်ကျွန်တော်နှိပ်လိုက်တဲ့အခါကျရင်เนาะအဲ့တော့ control နဲ့ n နဲ့ကိုတွဲနေလိုက်ပါပြီအဲနောက်ထပ် edit တစ်ခုရောက်လာ okay ဒါကတော့ new ပေါ့ဗျာเนาะ control n ရဲ့အလေးပဲရတော့နောက်ထပ် new file edit ကိုခေါ်လိုက်တာ okay control o ရဲ့အလေးပဲကတော့ငါကိုရှိပြီးသား file တွေကို open လုပ်တာပါအဲ့တော့ control နဲ့ phone ကိုတွဲနေလိုက်ပါမယ်အဲเนาะကျွန်တော်ဘယ်ကောင်ကိုအဲเนาะဘယ် file ကိုဖွင့်မလဲဆိုပြီးသူကမေးပါတယ်เนาะအဲ့လိုမျိုးပါပဲဒီမှာ open ဆိုပြီးတော့ဒီမှာပေါ်နေပါတယ် okay နောက်တစ်ခုကအော်မစီရအောင်เนาะ okay နောက်တစ်ခုကတော့ control a ပါဒါကတော့ဟိုထဲမှာတော့မပါဘူးပြကျွန်တော်အခုမှထည့်ပြီးတော့ပြလိုက်တာအကုန်လုံးကိုဆက်လက်မှတ်တာ control a ကိုဖိလိုက်မယ်ဆိုရင်ဒီမှာရှိသည်မြနောက်ဒီမှာ element တွေအကုန်လုံးကိုသူဆက်လက်မှတ်တော့ဒါက control a ပေါ့ okay နောက်အဲ့ဒါကကျွန်တော်ကဟိုအတုံးဝင်မဲ့
เนาะเสียบอย่าอะตองไม่กังပြောတဲ့အတွက် PowerPoint မှာမဟုတ်ပါဘူးတခြား Microsoft Word လား Excel လားတခြားဟို Web Browser လေးလားအကုန်လုံးမှာသုံးလို့ရပါတယ်ဒီကောင်းလေးอ่ะโอเคနောက်ထပ်တစ်ခုကဘာလဲဆိုတော့ Control Z လို့ခေါ်ပါတယ်အဲ့တော့ Control Z ကိုကျွန်တော်ဒီမှာအစမ်းပြမယ်မျက်လုံးလေးကိုမြင်တာ Control Z ပြီးရင် Control Y ပေါ့လားเนาะ Control Y ကလည်းအလိုပါပဲအဲ့တော့ဒီမှာ PowerPoint မှာကျွန်တော်ဂျုံလုံးပြောလိုက်အောင်မယ်နော် Control D ကအများသောအားဖြင့် delete လုပ်တဲ့နေရာမှာသုံးတယ်ဒါပေမဲ့ PowerPoint တို့ Microsoft Word လို့ဟာမျိုးမှာဆိုရင် duplicate လုပ်တယ်လို့ခေါ်တယ်ပွားလိုက်တာပေါ့နော်အဲ့တော့ကျွန်တော် Control D ကိုနှိပ်ပြတာပွားလိုက်တာပါ Okay Control Y တော့သူတို့နှစ်ယောက်ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ Control Z ကနော် redo ပါအဲကိုလုံး sorry undo ပါနော် undo ဆိုတော့ကိုလက်လွန်ပြီးတော့ဖျက်လိုက်တဲ့ကောင်ကိုပြန်ပြီးတော့မဖျက်တော့ဘူးဆိုပြီးတော့နောက်ကိုပြန်ရွှေ့တာပါအဲ့တော့ Control Y ကကြတော့ဖျက်တာများသွားလို့ရှိရင်သူကရှေ့ကိုပြန်ပြီးတော့ဆုတ်တာပါနော် redo ကပြန်လုပ်မယ်ဆိုတဲ့အဓိပ္ပာယ်ပါညီဆောင်ပြောရမယ်ဆိုရင်ကျွန်တော်ဒီမှာဒီကောင်ကိုဖျက်လိုက်ပါမယ် delete ကိုနှိပ်ပြီးတော့တစ်ခါဖျက်လိုက်ပြီနော်ဒီကောင်ကိုဖျက်လိုက်ပါမယ်နှစ်ခါဒါလေးကိုဖျက်လိုက်မယ်၃ခါโอเค၃ခါမြောက်ဖျက်ပြီးပါရင်ကျွန်တော်က control set ကိုတစ်ခါနှိပ်လိုက်တယ်ဆိုရင်ခုနကဖျက်ထားတယ်နော်ဟိုတစ်ဆင့်ပြန်ပေါ်လာပါတယ်နောက်ထပ်တစ်ဆင့်နှိပ်လိုက်ရင်နှစ်ဆင့်ပေါ်လာပါတယ်နောက်ထပ်တစ်ဆင့်နှိပ်လိုက်ရင်၃ဆင့်ပေါ်လာပါတယ် Okay Okay ကျွန်တော် control y ကိုမလိုချင်ဘူးနောက်ဆုတ်တာများသွားပြီဆိုရင် control ခုနက y ကိုဖိပြီးတော့ shift ကိုနော် redo ဆိုပြီးပြန်လုပ်လို့ရပါတယ်ဒါကတော့ control set နဲ့ control y ရဲ့အကြောင်းပါ Okay နောက်ကျွန်တော် order tab လေးကိုသုံးပြီးတော့ browser လေးကိုနောက်ထပ်တစ်ခုပေါ်ပါမယ်အဲ့ကောင်ကဘာလဲဆိုတော့ကျွန်တော်တို့ကဒီမှာ window key ပါအဲ့တော့ window key တွေကကျွန်တော်အသုံးဝင်ပါတယ်။ window D ဆိုလို့ရှိရင်ကျွန်တော်ကဘယ်လိုပြောမလဲဆိုတော့နောက်ထပ် application တစ်ခုအစ်စ်ကိုဖွင့်နေတဲ့အခါမျိုးမှာဒီကောင်ကြီးကိုအဲ့နောက်ခဏခောက်ထားပြီးတော့တွားဖွင့်နေမဲ့အစား window D ကိုနှိပ်လိုက်တယ်ဆိုရင်လုံးဝ file တွေအကုန်လုံးကအောက်မှာတွားပြီးတော့အဲ့နော်ဟို minimize ဖြစ်ပုံပါတယ်။အဲ့တော့ကြိုက်တဲ့ကောင်တွားဖွင့်လို့ရပါတယ်။ Okay ပြီးရင် window D ကိုပြန်နှိပ်လိုက်ရင်ငါကိုကောင်ပြန်ပေါ်လာပါတယ်။နော် sorry order tab နဲ့ကျွန်တော်နေရာရွှေ့လိုက်မယ်။အဲရပြီနောက်တစ်ခုက window L ဒီကောင်က lock ခတ်တာပါကိုကတနေရာရာကိုသွားစရာရှိရေသွားစရာဆိုခဏတစ်ခုပေါ့ဗျာရေသွားတောင်းမယ်ဟဲ့လားဒီသွားပေါင်းမယ်အဲ့ဒီအခါမျိုးမှာကိုရဲ့ laptop ကိုတခြားလူကြည့်ရမကြိုက်ဘူးဆိုရင် window L ကိုနှိပ်လိုက်ရမှာပဲ lock ခတ်သွားပါလိမ့်မယ်နောက်တစ်ခုကတော့အဲနော်ဓာတ်ပုံလေး video လေးအဲအများဆုံးရှိရေနော် file လေးအများဆုံးရှိရေဟိုဖုန်းလိုပြောရမယ်ဆိုရင် file manager ပေါ့ဗျာ my computer လို့လည်းတချို့ set ဒီမှာပေါ်တယ်နော်အဲ့တော့ file explorer လို့ခေါ်တဲ့ကောင်ကိုကျွန်တော် window e ကိုတွဲနေပြီးတော့ဖွင့်လာပါတယ်အဲ့တော့ဒီလိုလေးပေါ်လာပါပြီအဲ့တော့ window ကိုဖိထားမယ်ပြီး e ကိုနှိပ်လိုက်မယ် window ပါပဲเนาะအဲ့တော့ဒီကောင်ကြီးပေါ်လာပါနောက်တစ်ခုကတော့ window r ပါဒါကတော့เนาะ RAM box လို့ခေါ်ပါတယ်ဟိုဘယ်လိုပြောရမလဲဆိုတော့ကျွန်တော်က command တွေကိုเนาะ window ရဲ့ r ကိုဖိလိုက်တဲ့အခါမှာ RAM box လေးကျလာပါပြီဒီထဲမှာကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့ command တွေကိုအဲ RAM ခိုင်းလို့ရပါတယ်ဒီမှာဆိုလို့ရှိရင်เนาะထားပါတော့ကျွန်တော်နောက်ထပ်အဲ window update ပိတ်တဲ့ဟာမျိုးဆိုလို့ရှိရင်ဒီမှာ service.msc လို့ဒီမှာရိုက်လိုက်မယ် service.msc sorry msc လို့ရိုက်ပြီး enter ခေါ်လိုက်မယ်ဆိုရင်ဒီမှာ service ကြီးကျလာပါလိမ့်မယ် okay service ကြီးကျလာပါအဲ့ new ကိုသုံးပြီးတော့ကျွန်တော်တို့ပုံမှန်လုပ်နေကြတဲ့ပို့ပြီးတော့မြန်မြန်ဆန်ဆန်လုပ်လို့ရပါတယ်ပြီးတော့ window sorry shortcut key တွေကအများကြီးရှိပါသေးတယ်ဥပမာပြောရမယ်ဆိုရင် window icon နှိပ်လိုက်မယ်ဆိုရင် setting တွေကိုရောက်သွားတာမျိုးပေါ့နော်အဲ့လိုမျိုးအများကြီးရှိပါသေးတယ်ကျွန်တော်ပြောတာကအကုန်မဟုတ်သေးပါဘူးကျွန်တော်နောက်လေအဲ့နော်ဟိုကြုံလို့ရှိရင်ဗီဒီယိုတွေကြုံလို့ရှိရင်မဟုတ်ပါဘူးအချိန်ကြာရင်ကျွန်တော်ထပ်ပြီးတော့လုပ်ပြပါဦး Okay အားလုံးပဲအဆင်ပြေမယ်လို့အဲမျှော်လင့်ပါတယ်နော်ကျွန်တော်အခုဒီ shortcut key တွေပါတယ်ဓာတ်ပုံလေးကိုလည်းကျွန်တော်ရဲ့ video အောက်မှာကျွန်တော်အဲ့နော် map ထားပါမယ် Okay အားလုံးပဲကျေးဇူးတင်ပါတယ်